ကင်ဆာရောဂါနဲ့ကွယ်လွန်သွားပြီဖြစ်တဲ့မိသန်းတို့ Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးအခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ကင်ဆာရောဂါနဲ့ကွယ်လွန်သွားပြီဖြစ်တဲ့မိသန်းတို့အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ကြီးမိသန်းတို့ဆိုတာနဲ့မြန်မာနိုင်ငံထဲမှာမတည့်ရသူရှိမယ်လို့လည်းမထင်ပါဘူးနော်ဇေဇုနဲ့နှစ်ခုတောင်လို့အောင်မြင်ချောကြခဲ့တဲ့မင်းသမီးဖြစ်ပြီးတော့အခုချိန်ထိလည်းမိသန်းတို့ရဲ့ဆန်းကကြမသွားဘဲနဲ့အောင်မြင်နေတဲ့မင်းသမီးတစ်လက်ပဲဖြစ်ပါရဲ့နော်အလုံးမြအောင်မြင်မှုတွေအများဆုံးပိုင်ဆိုင်ထားကြအောင်ပဲမြမဇေကြည်တို့မင်းသမီးတဲမှာတယောက်အပေါင်းအမဖြစ်ပါ යි မိသန်တို့ကသူ့ပေါ်ဝဲတယောက်ဆောင်နဲ့ခေါ်ရတိုင်းကိုလေဇေယောကိုပဲမြင်ပြီးတော့တယောက်ဆောင်တတ်သူဖြစ်တော့အနုပညာနယ်ပေတဲမှာလေချင်းကင်သူတွေပေါ်များပါလိမိသန်တို့ကတေသွန်နေတဲ့သူဖြစ်ပြီးတော့သူတငယ်ချင်းနဲ့သူလာမရှိနေသူတွေအားလုံးကိုလေကြော်ရှင်သိကျင်သူပဲဖြစ်ပါ යි မိသန်တို့ကကြားရဇေယောဆက်ကောင်းနိုင်ကိုလေအပြီးပြောင်းတယောက်ဆောင်နိုင်ကလေးအနုပညာလောကထဲမှာလေနမည်တကူအခိုင်မာရရှိတာပါလိမိသန်တို့ကအလှူဒန်လေးကိုလေရရောသူဖြစ်ပြီးတော့မကြကနာဆိုသလိုလေဘုံကြီးတင်တဲ့တက်ကြီးရတို့ကလေလှူဒန်ပေးလိရှိပါတယ်ခင်ဗျာပရိသတ်ကိုလည်းရမ်းချစ်တဲ့မိသန်တို့ကမကြကနာဆိုသလိုပုံသစ်နေတင်ပြနဲ့နိုင်တွင်တာတွေကိုလည်းပြုလုပ်ပေးနေရှိပါတယ်။ပြီးခဲ့တဲ့ရပိုင်းတွင်ကပဲမိသန်တို့ကတကြီးဖွားတူကိုပတ်စံနေတဲ့စားရည်တွန်းတူပြဖို့ပရိသတ်ကြီးဝမ်းသာကြီးတို့တို့ဘုတော့သူမရဲ့ Facebook စာမျက်နှာပုံမှန်နဲ့ဝေမျှထားခဲ့ပါတယ်။ပရိသတ်ကလည်းထိုလိုရခလေးကိုတစိမ့်ပြန်လိုက်ဆဲချပြီးတော့မိသန်တို့လည်းလူများရဲ့ချစ်ခင်မှုတွေကိုပုံမူရရှိလာခဲ့ပါတယ်။ဒီနေ့မှလည်းမိသန်တို့နဲ့ပတ်သက်ပြီးတော့တရင်လေးတစ်ခုက online ပုံမှန်တော်တော်လေးကိုကြည့်ရထားလို့နေခဲ့ပါတယ်ခင်ဗျာ။တတင်းလေးကတော့တမရောသားဆိုရဲ့ Facebook account ကနေပြီးတော့ပဲတင်ထားပဲဖြစ်ပါတယ်။မိသန်တို့တယောက်ကင်ဆာရောဂါနဲ့ကွယ်လွန်သွားပြီလို့သိရှိရပါတယ်။မိသားစုနဲ့ထပ်တူဝမ်းနေရပါတယ်ဆိုပြီးတော့တင်ထားပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်ကြီးတတင်းလေးကတော့မိသန်တို့ကိုမနာလုံးလုံးလုံးတန်တာလားတကယ်ပဲတည်ဆုံသွားလာတော့အတေကြမသိရသေးတော့ခင်ဗျာ။ဟုတ်ကဲ့ပါအဆုံးလေးကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။အနုပညာတတင်းလေးတွေကိုပေါ့ပေါ့ပွားပွားလေးကြည့်ကြရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ဖို့လေအမင်းနော်အားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်ခင်ဗျာ